Rồi xem nấu xong rồi, nấu xong rồi, nấu xong rồi. Nấu xong quá mà em, tôi mà em hái xiêu đỏ mao rồi. Nấu xong quá, nấu xong quá. Nấu quá, nấu xong quá. Hey, hey, hey. Hey, hey, hey. Hey, hey, hey. Hello, เจ้าเตียนแม่ดูใหญ่ไปเลยโยมมาจนเนาะเนี่ยมาจอทําจนครับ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 คร
ਆ ਸ਼ੇਰ ਦੇ ਟੋਕ ਆ ਸੌਂ ਹੈ ਵਾਂ ਦਾ ਵਾ ਕਲੇ ਕਲੇ ਬੋ ਮਾ ਲਾ ਲੈ ਕਲੇ ਬੋ ਮਾ ਲਾ ਰੋ ਬੇ ਬੇ ਆਮ ਲੈ ਵਾ ਟੋ ਟੋ ਲੋ ਲੈ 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 ਮਾ ਪਿਆ ਪਾ ਦੇ ਲੋ ਪਾ ਦੇ ਲੋ ਜੋ ਮਾ ਠਾਰੇ ਨੀ ਯਾ ਨਾ ਤੋ ਪਾ ਦੇ ਲੋ ਥੋੜੋ ਸੂ ਟਾਂਗ ਦੇ ਮਾ ਲੈ ਆ ਲੋ ਜੋ ਲੈ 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 ਮਿੰਨਾ ਰੇ ਕਲੇ ਲੈ ਟੋਕ ਲੈ ਸੂ ਟਾਂਗ ਦੇ ਬਾਰੇ ਮਾ ਡਾਈਂ ਦੇ ਪਾ ਬਾ ਦੇ ਲੋ ਕੋ ਖੈ ਖੈ ਰੇ ਬੋ ਮਾ ਬਾ ਬਿਓ ਜੇ ਨੇ ਬਾ ခေါ်လာတော့ဖက်ခံလာရတယ်ပုံမှာပေါ့ဗျာဟုတ်ပါပြောမယ်ကျွန်တော်အဲ့ဒါဆိုကျွန်တော်ပြောပြတယ်ကျန်တာတော့လူကြီးတွေလူစီစဉ်ရောက်ပါတော့သူစီစဉ်အောင်ပဲကျွန်တော်ကျွန်တော်တော့ဝမ်းသာတာတကူပဲထိတယ်ကွာဒါကျွန်တော်ပြောကြတယ်ကျွန်တော်ကျွန်တော်ရင်းနေမှာလူဘုံမှာကျွန်တော်လူပြောပြမယ်ကျွန်တော်မဟုတ်ဆိုတာပဲထိတယ်ဟုတ်ကဲ့ကျွန်တော်ရဲ့နင့်နာမှုတွေအားလုံးကြတော့ကျွန်တော်ရှိတဲ
ကိုဖမ်းချိုးတဲ့ရဲတပ်ဖွဲ့ကိုပြောချင်တယ်။ရဲရဲတွေကိုပေါ့နော်။ရဲတွေကိုပြောချင်တယ်။ရဲတွေကိုပြောချင်တယ်။ဟိုကရဲကနားမထောင်ကနားမထောင်။ဟိုကရဲကနားမထောင်ကနားမထောင်။ဟိုကရဲကနားမထောင်။အဲ့ဒီကိုလည်းသူတို့လောက်ရပါလေတို့တို့လည်းတရားနားဆောင်ပါတော့ဗာလည်းဒီတို့တို့လည်းငါသားလည်းမဟုတ်တာဟုတ်ဘာမှလည်းမလုပ်ဖက်ဘူးဒီခလေးကိုလည်းတို့သားတွေကမမြင်ဘူးခလေးလည်းအဲ့ဒီနေ့မှစိုက်ချောက်ရက်နေ့မှလုပ်ဝင်တယ်စိုက်ချောက်ရက်နေ့မှအမှုကသူတို့ဟိုကြီးအဲ့ဒီကလေကျောင်းကိုရောက်သွားတဲ့ပုံစံလေးပြောရပါဦးအဲ့ဒီပဲချင်းထွက်တယ်ဘယ်လိုရောက်တယ်စာလေးပေါ့အဲ့ဒီကမမီးသလားပြန်ပြောပါဦးခင်ဗျာဟုတ်အဲ့လို့ရှိရင်ဆီမအတော်မှလည်းဒီမှာအလုပ်ဖြစ်နေနေနော်အလုပ်ဒီဖာဝင်နေတဲ့ဆိုတော့အဲ့ဒီလေးလေးပြန်ပြောတော့ပေါ်ကြီးရဲ့ကျောက်ပါမှတ်ပြီးသလားအဲ့ဒါရှင်ဘယ်လိုနော်ပါကြဒီကဘယ်လိုကျောင်းရနေရကျောင်းသွားတယ်လေကျောင်းသွားတယ်ဘာမှမပြောပြတတ်ဘူးကွာကျွန်တော်ဘယ်လိုပြောချင်လဲဟုတ်တယ်ခုနကပြောတော့အခုလိုစီတဲမှာမြင်းနေအတိုင်းပါပဲကျွန်တော်ရိုးသားတယ်ဆိုတော့အစီတဲမှာဒီတိုင်းပဲကျွန်တော်ရဲ့ဖြစ်စဉ်အမှန်ပါပဲနေခင်မဲ့အကြောင်းကိုလာတော့စိုင်ကယ်နဲ့ပြန်လာလားကားနဲ့လာလားစသဖြင့်တစ်ခုခုဘာနဲ့မှမလာတာလဲဗျာကျွန်တော်ကားနဲ့ပဲလာတာပါကျွန်တော်ညီကားနဲ့တော့လာခဲ့တာပြီးတော့အဲ့မပြောပြတော့ဘူးပြီးတော့အမတရားဖဲ့တာပဲကျွန်တော်ပြောချင်တာဘာလို့ပြောပြောမလဲကျွန်တော်ပြောပြတော့ဘူးကျွန်တော်ကားနဲ့ပြေးတော့ရင်းစခန်းမှာစစ်စစ်ခံနေရတဲ့အချိန်တော့ဟာတော့တစ်စုံတော့ချိန်နေပါရင်းစခန်းမှာစစ်စစ်ခံနေဟုတ်ရေစခန်းမှာစစ်စစ်ခံနေရတဲ့အချိန်တုန်းကတစုံတစ်ခုလာပြီးတော့တစ်ခွေတစ်ခုတစ်ခုကလာပြီးတော့နှိမ့်နိုင်တာမျိုးရှိပါလားခင်ဗျာတစ်ခုဘလို့ထွက်ဆိုပါလို့ဘာလို့လာပြောတာမျိုးရှိပါလားခင်ဗျာရှိပါဘလို့ဘလို့ဖျက်တန်းခဲ့ရလဲဒီထောင်ထဲမှာကြာတော့ဟုတ်ပါတယ်ဒီကာလတွေမှာဘလို့ဖျက်တန်းခဲ့ရလဲခံစားရတယ်စားတော့ဝင်တယ်ဗျာစားတော့ဝင်တယ်အဲ့လိုလုံးဝမပြောဘူးဘာရောက်လဲကျွန်တော်မဟုတ်ဘဲနဲ့ဒီပစ်ကြီးကိုကျွန်တော်ခံရမလားဆိုတဲ့စိတ်ကြီးနဲ့လုံးဝကိုဘယ်မျိုးပေါ့တော့ခံစားရပါတယ်အာကျွန်တော်ရေဒီနေ့အမှန်ကြောက်ခုလိုမျိုးလွတ်မြောက်ခဲ့တဲ့အတွက်ကျွန်တော် family 1 တော့ပါတယ်
ဟုတ်ဟောစိတ်ဘာလဲများကြီးပြောတော့ကျွန်တော်ဖတ်တော့ပါအကဲဝေဗီဒိုရီယာမှုဟုတ်ပါလေဗီဒိုရီယာမှုမှန်ပေါ်ဖို့အတွက်ကိုအကိုကိုအောင်ကြီးရဲ့ဟောအတွေ့အကြုံတစ်ခုခုထုတ်ဖော်ပြောဆိုမှရမယ်ဆိုရင်ကိုအောင်ကြီးပြောမှလားခင်ဗျာကျွန်တော်တိတယ်အတိအရှိရှိတယ်မယ်ကျွန်တော်ပြောပါမယ်ဘောတော့ဟုတ်ခဲ့လား ဒီမှုမှာလေကွာညီဘက်ကရှင်းနေလိုက်တယ်ဆရာဥက္ကမတော်တို့ဗာမြန်ပြောခြင်းနေတယ်အဆောင်ကျေးဇူးတင်တာပေါ့ကျွန်တော်ဘွားရဲ့ကက်တင်ရှင်ပေါ့ကျွန်တော်လည်းဒီကအရန်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဘွားရဲ့ကျေးဇူးရှင်ကက်တင်ရှင်တွေပေါ့ဘာတွေပဲဘာဥက္ကမတော်နဲ့တကွာရှင်းနေဆရာမဆရာမမြအားလုံးညာကြီးပါပဲကျွန်တော်တူးချင်းစီပြောမယ်ဆိုတော့ပြီးဆုံးအောင်မလုပ်တော့ရှင်းနေတယ်ညာက
နောက်ကျကူနားထောင်နေရတဲ့ခေတ်ကပြောပြတတ်နေတာလေဘာပြောပြနေလဲဒီမှုနဲ့တော့တဲ့ဆန္ဒအဲ့ဒါတော့ခုနပြောသူကတော့စကားအသိမပြောလေးလုံးကိုရအောင်လည်းမပြောတတ်ဘူးပြောပြောရင်ထဲမှာရှိရပြောလိုက်ကိုနားထောင်နေတဲ့ကိုဘာလည်းပြောပြနေလဲဆီယာမထွက်သွားပြန်တယ်နင်းဘူးပထမတရားဆီယာမကြီးထွက်သွားတယ်အမှန်တရားလည်းဖြစ်ပြန်တယ်ဒီနေ့လို့အမှန်တရားချက်ခဲ့ပါဘူးနော်ပြောကြတာပြောကြတာလည်းပုံလုံးမှာတိုင်းထွက်ပြီးသွားပါတယ်ကြောင်းပတရားရောဒီဆီယာမကြီးဆိုတော့အမှန်တိုင်းပဲထွက်ပြီးသွားတာပါဘုံလုံးကိုဒါကြောင့်ဘုံလုံးကိုဆီယာနားဆောင်ပြီเดี๋ยวนักซ่อมวะปรมาจารย์อ๋อนี่โหคันပြီးတော့ပြန်လွတ်လိုက်တာဘာကြောင့်ပြန်လွတ်လိုက်တာလဲဗျာတရားသူကြီးတို့ကတော့ဘာပြောလဲပရမတ်တေခံထားပြီးတော့တော့ဘာမှညှိစုံမှုမရှိဘူးကျွန်တော်လည်းကလေးပေါ့ဘာမှမကျူးတော့ဘူးအကျွန်တော်အမှန်တရားရှားဝင်ဆင်းချင်းရှားဝင်ဒီရရင်တော့အကုန်လုံးအောင်တရားရုံးရတယ်တရားသူကြီးပြောတာကျွန်တော်ပြန်လွတ်ပေးခဲ့တာပေါ့ဒီပြရစိတ်ပဲသူတို့သူတို့ဘာမှပြန်လာရှာလို့မရတာကျွန်တော်တော့ပြန်ပြန်ပေါ့ပြန်ပြီးတော့မှအားရမှာတော့တော်ပါ။ကောင်းကြီးတို့ကလေတရခွင်မှာကောင်ကြီးကတောက်လျှောက်နားထောင်လာတာ။ကောင်ကြီးသိရှိထားတာနဲ့ပွဲလွဲတာတွေဘာတွေများရှိပါလဲခင်ဗျာတရခွင်မှာကြားသလား။ကျင်းတော်ပြောမစဆောင်ကောင်ကြီးလှုပ်ရှင်တွေထွက်ဆိုသွားတဲ့အပေါ်မှာပေါ့ကောင်ကြီးသိထားတာနဲ့ကောင်ကြီးလှုပ်ရှင်တွေပြောဆိုခဲ့တဲ့ခင်ဗျာ။ကောင်ကြီးသိထားတဲ့ပွဲလွဲတာဆိုဘာတွေရှိလဲ။ကြပါလေဦးခင်ဗျာခင်ဗျာပြပါခင်ဗျာတို့ဟုတ်တယ်ဟုတ်အဲ့ဒါပြောပြတတ်ဘူးများဆိုတော့လေတခုပါပြောပြောအဲ့ဒါပြောပြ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 ပါဟုတ်ကျွန်တော်ဆက်ပြောအဲ့ဒါပေါ့ဘယ်ဟာလဲမသိဘူးပြောပါဆွဲလဲဝါလေးကတခုပါပဲဟောကားနဲ့လာတာဟုတ်ပါဦးကျမကြီးကဆိုင်ကနေလာပါတယ်လို့ပြောခိုင်းတယ်လို့ပြောခိုင်းတယ်ဘယ်လိုပုံစံမျိုးပြောခိုင်းလဲဆိုတော့ကျွန်တော်မသိဘူးပေါ့ဗျာတော့ပြောတော့အားကြီးတယ်ဘယ်လိုပေါ့မလဲတော့နားလည်းပြီးရပါမနားလည်းပြီးရပါအခုကိုကြီးကျွန်တော်ပြောရှင်တော့ဒိုးသားဆုံးအားလုံးကျေးဇူးတင်ပါတယ်เนาะပြောကြင်တာကောင်ကြီးနင်းနာကောင်ကြီးနင်းနာမှုတွေအတွက်တခုခုပြန်လုပ်ဖို့များရှိပါလားခင်ဗျာဒီဘက်ကို
ทีนี้โทรอ่ะอีเลนเนี่ยเราเทียวอยู่แล้วนะอยู่มาแล้วสกายเนี่ยอ้าวเราเจอกันมาเลยฮะเราเจอกันมาเลยครับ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 
Gracias.